္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့ Nova Media Group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါရစေ။ Nova Media Group ရဲ့ podcast ဆိုလင်ချက်တွေတရိုင်းနားဆင်နိုင်တယ်လို့ကြောင်းလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရလေးရပါတယ်။ကျွန်မကနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တဲ့တင်တွေကတော့တပုတ္တမြို့မှာစစ်ကောင်စီလက်အောက်ခံစစ်သားနဲ့ရဲတပ်ဖွဲ့ဝင်အင်အားနေပါနေတဲ့အတွက်လူငါးပြီးကင်းလင့်နေရပါတယ်။တဝေခန်ရေဖြူမြို့နယ်ကံပေါက်ဒေသမှာတော့ဇေယောင်းနေတဲ့အမျိုးသမီးတယောက်ကိုမောရဝတီရဲ့တပ်ကဖမ်းဆီးသွားပါတယ်။အေဝတီတိုင်းပတဲ့အချင်းချောင်းချင်းမှာစစ်ကောင်စီကတေတန်ချမှတ်ချားတဲ့နိုင်ငံရဲ့အချင်းကြား18ဦးရှိနေတယ်လို့အချင်းဦးစီးဌာနနဲ့ဒီဆက်တူတွေကပြောပါတယ်။ရေဖြူမြို့နယ်ညင်းထွေးကျေးရွာအုပ်စုကလူငယ်၁၀ယောက်ခန့်ကိုစစ်ကောင်စီတပ်ကဖမ်းဆီးစစ်ဆေးခဲ့ပြီးတဲ့နောက်၉ယောက်ကိုပြန်လုပေးခဲ့ပေမဲ့လေ၁ယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားပါတယ်။တည်င်းပေးပို့ချက်ချင်းမှာတော့လက်ရှိဆင်နွှဲနေတဲ့တော်လိုင်းရဟာ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအနာဂတ်အကျိုးစီးပွားနဲ့အမခံချက်ဖြစ်တဲ့အတွက်စစ်ပွဲတွေများလာရင်နားလေကြားဖို့လိုတယ်လို့ပြည်ရင်အမျိုးသားအစည်းအရုံးကင်းညိုဥက္ကဋ္ဌပဒူစောကချူဝင်းကပြောဆိုလိုက်တဲ့ဆိုတဲ့တည်င်းပေးပို့ချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့အတူကိုပြသပေးဆက်သွားပါမယ်။တပ်ပတ်တမျိုးမှာစစ်ကောက်စီလက်အောက်ခံစစ်သားနဲ့ရဲတပ်ဖွဲ့ဝင်အားနည်းပါးနေတဲ့အတွက်လူငါပီညချေးပေးကကင်းလဲနေရတယ်လို့အုတ်ချုပ်ရေးအဖွဲ့နဲ့နှီးစပ်သူချုပ်ကပြောပါရယ်။အေယာဝတီတိုင်းလက်ပတ်တမျိုးမှာကုန်းလန်းရှိမြို့အဝင်အထွက်ဂိတ်တွေနဲ့ရေလန်းချောင်းမှာတွာလာနေတဲ့ကုတ်တင်ဆက်လီတွေလူစည်းဆက်လီတွေကိုနှိရောညပါစစ်ဆေးနေကြပြီးလူအင်အားမလုံလောက်တဲ့အတွက်လူငါတွေခေါ်ပြီးလှုပ်ဆောင်နေရတယ်လို့အုတ်ချုပ်ရေးအဖွဲ့နဲ့နှီးစပ်သူတယောက်ကပြောပါရယ်။လူတချို့ကိုတညာ5000တချို့ကိုတော့9000ပေးပြီးညကင်းလက်ဖို့အတွက်လူများအောင်ကင်းလက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကြားမှာညှက်ပြီးအသုံးပြုကြတယ်လို့ရဲတပ်ဖွဲ့နဲ့နှိစက်သူတွေကပြောရတယ်။ဖြာပုံမြို့နယ်ထဲကို PDF တပ်ဖွဲ့ဝင်တွေရောက်ရှိနေတဲ့တရင်တွေထွက်ပေါ်ခဲ့ပြီးနောက်မြို့အဝင်အထွက်ဂိတ်တွေမှာအင်အားတိုးချထားပြီးကားနဲ့ဆိုင်ကယ်တွေကိုအစစ်အစေးကြားနေတယ်လို့သုံးမိုင်မြို့တက်မှာနေထိုင်သူတယောက်ကပြောရတယ်။ဒီစင်ဘာလ10ရက်နေ့ကစပြီးရွေးမြစ်ထဲမှာစစ်ရည်ရင်တွေနဲ့စစ်သားနဲ့ရဲတွေကနှိရောညပါကင်းလက်နေတယ်လို့ဆက်လီတွေနဲ့လည်းကင်းလက်ကတာစီစစ်ဆေးမှုတွေလုပ်နေတယ်လို့ကုန်တင်ဆက်လီတမားတယောက်ကပြောပါတယ်။ချို့ဆက်လီတွေမှာမှတ်ပုတ်တင်တောင်းယူစစ်ဆေးမှုတွေလည်းရှိတယ်လို့ဆိုကြပါတယ်။တဝေခင်ရေဖြူမြို့နယ်ကံပေါက်ဒေသမှာဇေယောင်းနေတဲ့အမျိုးသမီးတယောက်ကိုမောရဝတီရဲ့ချက်ကဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံရသူဟာမက်ခင်ရက်ွယ်မှာနေထိုင်တဲ့တော်တစ်ဆူမှုဖြစ်ပြီးစစ်ကောင်စီရဲ့တပ်ကကားနစီနဲ့နေအိမ်မှာဒီဇင်ဘာလ18ရက်နေ့ညတနအိခွဲခန့်အချိန်ကလာရောက်ဖမ်းဆီးကြွားတာဖြစ်ပါတယ်။ဖမ်းဆီးခံရသူတော်တစ်ဆူမှုဟာနိုင်ငံရေးနဲ့ပတ်သက်ဆက်နွယ်တူမဟုတ်ပေအိမ်ဆိုင်လေးဖွင့်ပြီးဈေးရောက်တဲ့အလုပ်ကိုလုပ်ကိန်းနေတို့ဖြစ်သေးလို့လေဒေတာခန့်တွေကဆိုပါတယ်။လက်ရှိမှာဖမ်းဆီးခံထားရတဲ့တော်တစ်ဆူမှုကိုအုံပြင်ခွင့်ကြေးရွာအခြေဆိုင်မော်ရဝတီရဲ့တပ်စခန်းဌာနချုပ်မှာဖမ်းဆီးစစ်ဆေးနေတယ်လို့မိသားစုဝင်တွေကပြောပါတယ်။ကံပေါက်ဒေတာမှာပြခမှုနဲ့ပောက်ကွဲမှုဖြစ်စဉ်တွေဖြစ်ပွားတဲ့အချိန်တိုင်းကံပေါက်ဒေတာခန့်ပြည်သူတွေကိုမောရဝတီရဲ့ချက်ကဖမ်းဆီးစစ်ဆေးတာတွေအမြဲတမ်းလုပ်ဆောင်နေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ15ရက်နေ့မနက်8နာရီအချိန်ခန့်ကရေဖြူမြို့နယ်ကံပေါက်ဒေတာရှိအုံပင်ခွင့်ကျေးရွာအခြေဆိုင်မောရဝတီရဲ့တပ်ဌာနချုပ် drone နဲ့ပုံတိချတိုက်ခိုက်ခံရတဲ့ဖြစ်စဉ်နောက်ပိုင်းတော်တစ်ဆူမှုဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့ဒေတာခန့်တွေကဆိုပါတယ်။AOD တိုင်းပတိန်အချင်းထောက်ထဲမှာစစ်ကောင်စီကတည်တံချမှတ်ထားတဲ့နိုင်ငံရေးအကျဉ်းသား18ဦးရှိနေတယ်လို့အချင်းဦးစီးဌာနနဲ့နှိစက်သူတွေကပြောပါရတယ်။တည်တံချမှတ်ခံထားရတဲ့သူတွေကတော့အင်းစိန်ထောင်ကနေပတိန်ထောင်ကိုပြောင်းရွှေ့လိုက်တဲ့နိုင်ငံရေးအကျဉ်းသားအမျိုးသမီး2ဦးနဲ့အမျိုးသား3ဦး၊ဖြားပုံထောင်ကနေပြောင်းရွှေ့လိုက်တဲ့နိုင်ငံရေးအကျဉ်းသားအမျိုးသား14ဦးတို့ဖြစ်ကြပါရတယ်။ဖြာပုံထောင်ကနေပြောင်းရွှေ့လာသူတွေထဲမှာဖြာပုံထောင်တွင်ထူးတရားရုံးကနေအော်တိုဘာလ10ရက်နေ့ကအမိတ်ချလိုက်တဲ့ကိုစံလင်းစကိုထွထွန်းဦးကိုတူရဖြိုးကိုကျော်ဆန်းဦးကိုကိုအောင်ကိုအောင်မိုးမြင့်နဲ့ကိုဝနထွန်းတို့ပါဝင်ပါတယ်။သူတို့ခုနှစ်ဦးမှာကျိုးမိတ်နမိတ်နဲ့ထောင်တန်း35နှစ်စီအမိတ်ချမှခံထားရတဲ့သူတွေဖြစ်တယ်လို့ဆိုကြပါတယ်။ဒါပြင်စက်တင်ဘာလတုန်းကလည်းဖြာပုံထောင်တွင်တရားရုံးကပဲတည်တံကျိုးမိတ်တမိတ်နဲ့ထောင်တန်း10နှစ်ကျော်ချခံခဲ့ရတဲ့မူဥပင်မြို့ကကိုဝေရကျော်ဗိုလ်ကလေးမြို့နယ်ခံတွေဖြစ်တဲ့ဦးသေးဝင်းကိုကျော်မွန်းလွင်ကိုဇော်ဝင်းထွန်းကိုနိုင်ဝေလင်းကိုပြည့်စုံဖြိုးနဲ့ကိုမင်းတူအောင်တို့ခုနှစ်ဦးကလည်းပတိန်ထောင်ထဲမှာရှိနေတယ်လို့ပြောပါရယ်ကိုစံလင်းစံအပါအဝင်14ဦးစလုံးကိုစစ်ကောင်စီရဲ့ညွန်ကြားချက်နဲ့
ဖြာပုံခရိုင်တရားသူကြီးဒေါ်သူဇာအေးကရဇဒတ်ကြီးပုံမှန်300နဲ့တက်ခခွေကျန်းဖက်တိုက်ဖြက်ရေးပုံမှန်90ကကြီး90စားမြေဆွဲ50နှစ်ကကြီးတို့နဲ့ဆွဲချက်တင်ပြီးအမိန့်ချခဲ့တာဖြစ်ပါတယ်။အစ်စိန်ချင်းထောင်တွင်တရားရုံးကအကြမ်းဖက်တိုက်ဖြက်ရေးပုံမှန်တွေနဲ့တေတံအမိန့်ချခံထားရတဲ့အမျိုးသမီးတဦးနဲ့အမျိုးသား3ဦးဟာ2023ခုနှစ်နစ်ဆန်ပိုင်းကလေးကပဋိပက္ခထောင်ကိုပြောင်းရွှေ့ခံထားရတာဖြစ်တယ်လို့အချင်းဦးစည်းဌာနတာဝန်ရှိသူတွေကပြောပါတယ်။ရေဖြူမြို့နယ်ညင်ချွေကျေးရွာအုပ်စုကျောက်စစ်ကုန်းကျေးရွာကလူငယ်၁၀ယောက်ခန့်ကိုစစ်ကောင်စီတပ်ကဖမ်းဆီးဆစ်ဆီးခဲ့ပြီးတဲ့နောက်၉ယောက်ကိုပြန်လွတ်ပေးခဲ့ပေမဲ့လေ၁ယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားတယ်လို့တရားခဏ်တွေကပြောပါတယ်။လက်ရှိမှာအဖမ်းခံထားရတဲ့လူငယ်နဲ့မိသားစုဝင်တွေအဆက်အသွယ်မရတာတပတ်လောက်ရှိနေပြီးမိသားစုဝင်တွေကစိုးရိမ်နေကြပါတယ်။ရေဖြူမြို့နယ်ညင်ချွေကျေးရွာအုပ်စုကျောက်စစ်ကုန်းကျေးရွာထဲကိုဒီဇင်ဘာလ14ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီတပ်ကအင်အား20ခန့်ရောက်ရှိလာပြီးဖမ်းဆီးတွားတာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျောက်စစ်ကုန်းကျေးရွာခြေရနေဒီဇင်ဘာလ14ရက်နေ့ညနေပိုင်းမှာပြန်လည်ထွက်ခွာချင်းဖမ်းဆီးခံရသူတွေအားလုံးနှိပောက်ကိုပြန်လွတ်ပေးခဲ့ပေမဲ့လေအသက်20အရွယ်ကိုအေရှာစုသူကိုဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ရွာသားတို့ကဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးထားသူတွေရဲ့ဖုန်းတွေကိုစစ်ဆေးခဲ့တဲ့အပြင်နေအိမ်တချို့လည်းမွေနောက်ရှာဖွေမှုတွေလုပ်ဆောင်ခဲ့ကြပါတယ်။တင်းနေသားတွေတိုင်းချေရမြို့ဝင်ဂိတ်တွေမှာစစ်ကောင်စီတပ်တွေကလက်ကန်ဖုန်းတွေစစ်ဆင်းနေတယ်လို့ဒေတာခန်တွေကဆိုပါတယ်။တဝေမြို့ပေါ်မှာလည်းအခုရပိုင်အတွင်း wifi cable တွေနဲ့ပတ်သက်ပြီးစစ်ဆေးမှုတွေရှိနေတယ်လို့ဖမ်းဆီးတဲ့ဖြစ်စဉ်တွေလည်းရှိလာနေတယ်လို့မြို့ခန့်တွေကပြောပါတယ်။ကျွန်တော်တင်ပြပို့ချက်ကိုကြားကြရပါပါ။လက်ရှိဆွနွေးနေတဲ့တော်လိုင်းဟာ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအနာဂတ်အကျိုးစီးပွားနဲ့အမခန့်ချက်ဖြစ်တဲ့အတွက်စစ်ပွဲတွေများလာရင်နားလေကြားဖို့လိုတယ်လို့ကရင်အမျိုးသားအစည်းအရုံးကင်ညိုဥက္ကဋ္ဌပဒုစောကွေချူဝင်းကပြောဆိုလိုက်ပါတယ်။အသေးစိတ်ကိုတော့ကိုစောပွေကတင်ဆက်ထားပါတယ်ရှင်။ကရင်အမျိုးသားအစည်းအရုံးကင်ညိုဥက္ကဋ္ဌပဒုစောကွေချူဝင်းကစနေနေ့ကကရင်ဘာသာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့သတင်းစကားထဲမှာအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဘောတာပူဆေမီကလူဒူတေပါမီအိုဒတာပါလာတာလေပွေတာပါလာတော်လိုင်းအင်အားစုတွေတိုင်းသားတွေအနေနဲ့ကခိုင်မာတဲ့ဆုံးဖြတ်ချက်ပြေးဝတဲ့ခံယူချက်တွေနဲ့ဒီခေတ်ကာလမှာဆက်အာဏာရှင်ရဲ့တပ်ဆိုးရှင်မှုကိုအဆုံးသတ်ဖို့ဖြစ်ပါတယ်ကျွန်တော်တို့ခေတ်မှာအဆုံးမတက်နိုင်ကျွန်တော်တို့တိုင်းသားပြည်သူတရလုံးရဲ့အနာဂတ်ဘဝရက်ဒီအတွက်အာမခံချက်မရှိနိုင်တော့မှဖြစ်တဲ့အတွက်ဆက်ပွဲတွေများလာရင်တော့ကျွန်တော်တို့နားလည်ရမှာကတိုင်းသားပြည်သူတရလုံးရဲ့အနာဂတ်အကျိုးစီးပွားနဲ့အနာဂတ်အာမခံချက်ရနိုင်အောင်ဖြစ်ပါတယ်သူရဲ့မိဂွန်းထဲမှာစစ်ကောင်စီတပ်ဟာတော်လန်ရင်ကိုဖြိုခွင်းဖို့အတွက်လက်နက်ကြီးတွေလင်းရင်တွေကိုအသုံးပြုပြီးတိုက်ခိုက်နေတဲ့အပြင်ပြည်သူလူထုကြောက်လန့်အောင်အင်အားအလုံးချုံသုံးပြီးတော့တိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီလိုလှုပ်ဆောင်တာဟာသူတို့ကိုတော်လန်ရင်အင်အားစုတွေကတိုက်ခိုက်ဖျက်ဆီးလို့မရဘူးဆိုတဲ့သဘောမျိုးထင်မြင်အောင်လှုပ်ဆောင်တာလို့ပြောပါတယ်စစ်ရေးအရာတိုက်ခိုက်မှုတွေပြင်းထန်နေပေမဲ့လည်းကရင်တမျိုးသားလုံးနဲ့ကရင်အမျိုးသားအစည်းအရုံး KNU ရဲ့နိုင်ငံရေးညီမချက်ဖြစ်တဲ့လွတ်လပ်မှုဒန်းလူညီများမှုကိုကျမကိုဖန်တီခွင့်ကိုပိုင်ပြတ်ထန်ခွင့်အပြည့်အဝရှိတဲ့ကရင်ပြည်ဒါမှမဟုတ်ကော်တူးလေးထူထောင်ရေးနဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးတို့ကိုအကောင့်တွေဖော်ဆောင်နိုင်အောင်လှုပ်ဆောင်သွားမယ်လို့ KNU ဥက္ကဋ္ဌကပြောပါရယ်ဒါမှခီမီနဲ့ပတ်မလို့ဒီလုပ်ငန်းရဲ့ပြည့်ဝအောင်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့ရင်ဆိုင်ရမှာကမဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ပဲဖြစ်ပါတယ်။ဒါကြောင့်ကရင်မျိုးသားစီးယုံအနေနဲ့ဖြိုဖျက်ပြရမှာကရင်ဆိုင်ဖြည့်ရှင်ရမှာကဆန့်ကျင်ရမှာကဒီနိုင်ငံမှာရှိနေတဲ့မဟာလူမျိုးကြီးဝါဒနဲ့ဆက်အာဏာရှင်စနစ်ဖြစ်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ခိုင်ခိုင်မာမာရည်တည်သွားရမှာဖြစ်ပါတယ်။ဒီဝါဒနဲ့စနစ်နှစ်ခုကိုဖျက်သိမ်းပြစ်လို့မရရင်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်လို့ရနိုင်မှာမဟုတ်ဘူး။အဲ့ဒီလိုပဲလွတ်လပ်ပြီးဒန်းညီများမှုနဲ့ကိုပိုင်ပြတန်းခွင့်အပြည့်အဝရှိတဲ့ကရင်ပြည်ကိုလည်းထူထောင်လို့ရမှာမဟုတ်ဘူး။ဒါကြောင့်မဟာလူမျိုးကြီးဝါဒနဲ့ဆရာနာရှင်စနစ်အမြင့်ပြတ်မှသာကော်တူးလေးပြည်နဲ့ပြည်သူတွေအားလုံးလိုလားတောင်းတနေကြတဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်နိုင်မှာဖြစ်တဲ့အတွက်ရည်မှန်းချက်တူပြီးဖြတ်သန်းမှုတူညီတဲ့တိုင်းသားလူမျိုးတွေအပြင်တခြားအဖွဲ့အစည်းတွေလည်းပူးပေါင်းဆောင်ရွက်ကြမှာဖြစ်တယ်လို့ဆိုပါရယ်။လက်ရှိကရင်ပြည်နယ်အပါအဝင်တိုင်းသားပြည်နယ်အားလုံးနီးပါးမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါရယ်။တိုက်ပွဲဖြစ်ပွားရဒေသကပြည်သူတွေဟာစစ်တပ်ရဲ့လူခွင့်ရချိုးဖောက်မှုအမျိုးမျိုးကိုခံနေရတဲ့အပြင်နေရက်ကိုစွန့်ခွာပြီးစစ်ဘေးလို့ရဒေသတွေကိုထွက်ပြေးတင်းရှောင်နေရပါတယ်။ဒီနေ့ဒီအစီအစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။
တိုင်းဒါဒေတာတွေထက်ဖြစ်ဖြစ်တွင်နဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနေမီဒီယာကွန်ရဲ့ဝိုင်းကြော်ကြားတွေအတင်းဆက်ပေးခဲ့တာဖြစ်ပါတယ်။တင်းနေမီဒီယာကွန်ရဲ့တင်းဌာနရဲ့ focus လေးချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချက်မြေကြပါစေရှင်။